人家都走了些些千八五千，千八五十万咯。大家看着，大家住房别讲，八上来的。哎，你路处理嘞？哎，你路嘞？那边多奶奶，阿弟为啥娘没呀？别妈那菜我多奶奶，阿弟为啥娘我嘞没呀？哎，路边我别奶奶，阿弟为啥娘嘞没呀？路线，大家去阿伯多奶奶有嘛好？阿伯多阿伯走路线，阿伯娘家多阿伯走路线，噶娃子生的嘞路没么好，八上的来的。哎，阿伯娘打卡家多阿伯走娘做不下个嘞，好了嘞，好苦。哎，阿虎伯姑的没在家了，没叫家不？哎，是嘞。树当来家了，把的树当家了，培养树当的，不过呢，培养树当的，阿库，哎，阿库，搞的嘛，人家抓培养，咱们那头就嘛，人家抓培养，不会管，闹他，哎，也没得呀，是的的，哎，也没得呀，闹嘛，都别的呀，哪里是的的，闹闹培养的，是的的，不会买哈的，哎，哪里个，哎，啊，新鲜的哈片，都别的多的，白茶的，是的，那就当表的表达起来，多少培养树当他了，哎。培养树当他的包括下边，哎，等卡拉，等卡鲁别靠娘个也落他的，等卡鲁别靠娘做那个，路边个嘞，端奶奶阿弟为啥娘？哎，那边个嘞，端奶奶阿弟为啥娘？别妈那些个嘞，端奶奶阿弟为啥娘？第六阿弟为啥娘的呀嘛？别妈个嘞，做啥呢？那边个嘞，做啥呢？路边几个嘞，做啥呢？路边撇撇那个路面撇下里面。那别个别别弄嘞，那们别里面别妈别说咱们弄嘞，别妈那再别别妈们别别里面，哎，第六为啥呢？亚妈哎，等下路边看伢亚妈咋嘞？哎，大家是培养树帮路高呢，俺那么培养树帮来路些耶，培养树了爸妈耶，哎，看那阿爸用那那把别抓着没抓着，阿伯里把钱抓着，哎。被打呗，皮没我也呗，看下没得嘞，啥没皮没素颜皮，不哇，阿天气阿难打，哎，大家这个大家记住，哎，培养素了当妈耶，阿伯里娃家多比素颜得嘞，啥个皮没素颜，俺得嘞这个看，被打皮没素路线，俺得嘞这个看，我也就是查清看下没走着，俺得嘞个保姆进来往看。阿样阿也看也没做到，安德烈噶帮我们进来安看，培养的阿天气阿难打，不会老嘞，别培养你妈嘞，没米多布，阿贝里巴噶都炒你阿里面，哎里头，阿这个拉东啊，没这个多培养树的半夜的，哎这个这个，哎培养树树的阿没当哎。德拉塞西嘛，培养树树的乌萨德拉迪卡。哎，别伢的家的，哎，你个培养树班的报告家了，阿库培养树的班的报告的下片，哎，白青白培养片么嘞？哎，阿库下个别伢多出他那个，哎，阿爷么的呀，家里的，阿爷么的呀，阿爷么的呀，伢做培养闹么嘞？是的的，哎，培养的下做班的做，阿库别的多是他的，哎，要大家记住。培养树啊，当妈也白青饱满的么子不？哎，你说培养树了。当他把爷阿贝里把面加多比走路先培养帮我阿天气阿难打不能来别培养你妈了密码了么好多不别培养妈苏当伢么嘞别培养个别的别奶奶嘞培养新妈咋嘞别的别妈咋嘞哎这个路哎培养别奶奶的呀哎对了这个阿姨都阿姑妈走路先。哎，培养树嘛，把药嘛，把药罗吧不？阿库搞了嘛，伢抓培养，咋的那罗子没得钱干嘛？伢抓培养呢，阿都得管来奶奶，做大班子的偏奶奶，做拉干子的偏奶奶，阿拉干子的偏奶奶，一喊大子的，一喊大妈子的偏奶奶，哎，底下的罗嘛老快呢，这树当不着偏，伢罗对，大那木里的苦就来的。为啥母里扫地来的多啊？多培养树，当他咋办？爸妈没路费呢？你们走路先伢做培养，过了伢几下片，培养一片果树板他来的乌沙下片，怎么他龙安镇我老的？他那母来老的，为啥母来老的？怎么他母来老的？哎，多等下路边靠娘我伢爸妈，等下路边靠娘妈，没伢路西一片松松苗瓜里面。种种苗瓜比作业，阿贝里巴面加多比收入实验片，大家记住，没地家都没叫家务，阿贝里巴古
ကြသွားပြီဆိုရင်လောဘအကြောင်းနဲ့ကြသွားပြီဆိုအပေပဲဒေါသအကြောင်းနဲ့ကြသွားပြီဆိုအပေပဲမောဟအကြောင်းနဲ့ကြသွားပြီဆိုအပေပဲမာနအကြောင်းနဲ့ကြသွားပြီဆိုရင်အပေပဲအဲ့ဒီတော့စိတ်ကိုသိကြရလိမ့်မယ်မြတ်စွာဘုရားအတိတလုံးအများဆုံးလိုဟောထားတယ်ဘယ်ဟာကိုသိကြမလဲသိရမှာကယုံနာကိုသိကြရလိမ့်မယ်ပရမကိုသိကြရလိမ့်မယ်အခုတော့မရှိတာကိုအရှိတင်ပြီးပညာကိုသိနေကြတော့ကဲတကားတကားမများဥပဇင်းကမေးလိုက်ခြင်းနဲ့အဲတကားတကားမများခန္ဓာ၅ပါးယုံနာနာပါပြတ်တော်မယ်ဆိုရင်နတ်ပြည်ကိုသွားနိုင်တဲ့အသိဝိဇ္ဇာဉာဏ်ဤရကြပါလားဇမား20ကိုသွားနိုင်တဲ့အသိဝိဇ္ဇာဉာဏ်ဤရကြပါလားလူပြေကိုပြန်နိုင်တဲ့အသိဝိဇ္ဇာဉာဏ်ဤရကြပါလားဒီလိုရပါမှလူပြေကြီးကိုသွားနိုင်တဲ့အသိရမှလူပြေကိုသွားတယ်။နတ်ပြေကိုသွားနိုင်တဲ့အသိဝိဇ္ဇာညာရမှနတ်ပြေကိုသွားတယ်။ဗြဟ္မာ20ကိုသွားနိုင်တဲ့အသိဝိဇ္ဇာညာရမှဗြဟ္မာ20ကိုသွားနိုင်တယ်။အဲအသိဝိဇ္ဇာညာမှမရလို့ရှိရင်လောဘဖုံးမယ်ဒေါသဖုံးမယ်မောဟဖုံးမယ်မာနဖုံးမယ်ဆိုရင်ကိုလာတယ်လမ်းမယ်ကိုပြရမှာပဲအဲ့ဒီတော့ကိုစိတ်ကိုစစ်လိုက်ပြီဆိုရင်သိလိမ့်မယ်ငါတို့အင်းနတ်ပြေကိုလည်းသွားနိုင်တဲ့စိတ်ကလည်းမရှိမြမ20ကိုသွားနိုင်တဲ့စိတ်ကလည်းမရှိလူပြေကိုပြန်နိုင်တဲ့စိတ်ကလည်းမရှိမရှိလို့ရှိရင်ဖြင့်တကားကြီးတို့တကမာကြီးတို့အကုသိုလ်ကံကုသိုလ်ကံဒီနှစ်ပါးပဲရှိတယ်အကုသိုလ်ကံအရှင်ကုန်ပြီဆိုရင်အဲကုသိုလ်ကံပေါ်ရတယ်ကုသိုလ်ကံအရှင်ကုန်ပြီဆိုရင်အကုသိုလ်ကံပဲပြန်ဆင်းရတဲ့အခုတရားဒဂမများအတိတ်ကာလတုန်းကပြုတ်ထားတဲ့ဒါနကံရဲ့သီလကံရဲ့သမထကံရဲ့ဘာဝနာကံရဲ့အဲ့ဒီကံကြောင့်အခုအကုသိုလ်ကုန်လာလို့ကုသိုလ်ကံရဲ့လို့မနုဿတဒုံလဘရာကေသောတရားလူရဲ့လို့ဖြစ်လာတဲ့ကံဒီကံကဘာကံလဲကုသိုလ်ကံပဲဒီကုသိုလ်ကံအရှင်ကုန်သွားပြီဆိုလို့ရှိရင်ဖြင့်တရားဒဂမများဘယ်ကိုသွားကြမလဲဘယ်ကိုနေကြမလဲမဲ့နတ်ပြေကိုသွားမလားမြမ20ကိုသွားမလားလူပြေပဲပြအောင်မလားအပယ်ကိုပဲဆင်းမလားကိုယ်စိတ်ကလေးကိုယ်စိတ်ကြအပယ်ဆင်းရမှာကတော့ကျင်းစီပဲငါတို့24နာရီရှိတဲ့အ ਨੇ ကအဲကုနာတို့ကလောဘကေဒေါသရဲ့မောဟရဲ့မာနရဲ့အဲ့ဒီအာယုန်ဒီနဲ့ပျော်ပြီးတော့နေကြမယ်ဆိုလို့ရှိရင်ပြန်လောဘအကြောင်းတရားနဲ့ချုပ်လိုက်မယ်ဆိုလို့ရှိရင်အပယ်လေးပါဆင်းပြီးအန္တရာယ်တကခညာပိတ်တာတွေဖြစ်ကြဒေါသစိတ်ကလေးနဲ့ချုပ်လိုက်မယ်ဆိုရင်ငရဲကြီးရှိတာကိုဆင်းညာမောဟစိတ်နဲ့ချုပ်လိုက်မယ်ဆိုရင်တိဋ္ဌာန်တွေဖြစ်ကြအဲ့ဒီတော့စိတ်ကိုမသိကြတော့မကြောက်ကြဘူးစိတ်ကိုဥပဇင်းတို့လည်းဟိုအတိတ်ကာလတုန်းကမသိဘူးတရားဒဂမများဥပဇင်းကအတိတ်ကာလတုန်းကဘာမှမသိဘူးအန္တပုရုဇဉ်အကံပဲဘာမှမသိတော့အဲစိတ်ကိုမသိတော့မကြောက်ဘူးဘာလဲအတိတ်ကာလတုန်းကဥပဇင်းကအမတန်ဆိုးတယ်အဲဓမြကြီးလည်းတိုက်လိုက်တာဘေးပြောကောင်းမလေးအာကြီးတိုက်တာပဲသူများတိုက်တယ်ဆိုတာကနေညာအဲနေညာကိုရွေးသေးတဲ့ဥပဇင်တို့ကတော့နှေးရောညာရောမရွေးဘူးအဲနင်းတိုက်နေတာပဲအတိတ်ကာလတုန်းကဥပဇင်တို့ကလူဆိုးကြီးဖြစ်ခဲ့လူဆိုးကြီးဖြစ်ခဲ့တဲ့ဥစ္စာဟာပြဘာကြောင့်လူဆိုးကြီးဖြစ်ခဲ့ရလဲမသိလို့ဖြစ်ခဲ့တယ်သိတော့မဖြစ်တော့ဘူးအဲ့ဒီတော့တရားဒဂမများအခုတရားနှလုံးကျင်ညာအာထုတ်လိုက်တော့အသိဝိဇ္ဇာညာနေနတ်ပြေကိုသွားနိုင်တဲ့အသိဝိဇ္ဇာညာလည်းရပြီမြမ20ကိုသွားနိုင်တဲ့အသိဝိဇ္ဇာညာလည်းရပြီလူပြေကိုပြန်နိုင်တဲ့အသိဝိဇ္ဇာညာလည်းရပြီလောက3ပါးကိုထိုးထွင်းပြီးတော့လောက3ပါးကိုဇာတိပြတ်နေတာလည်းဝိဇ္ဇာညာရပြီအဲ့ဒီတော့တရားဒဂမများသိတော့ကြောက်တယ်မသိတော့ဘယ်တော့မှမကြောက်ဘူးအခုတရားဒဂမများမသိကြတော့ပျော်ပျော်ကြီးနေနိုင်ကြတယ်ဒီကနေ့သေမှန်လည်းမသိနဲ့ဖန်သေမှန်လည်းမသိသဘက်ကိုသေမှန်လည်းမသိပျော်ပျော်ကြီးနေနိုင်ကြတာဘာဒီနဲ့ပျော်နေနိုင်ကြတယ်လေတဲ့တရားဒဂမများတော့လောကီနိဗ္ဗာန်ရထားတော့ချမ်းသာနေကြတာပေါ့အိုးရမှန်လည်းမသိနာရမှန်လည်းမသိ
သေးရမှန်လဲမသိကြတော့ပျော်ပျော်ကြီးနေလိုက်ကြတာဘာတွေနဲ့ပျော်နိုင်ကြတယ်လောဘနဲ့ပျော်တယ်ဒေါသနဲ့ပျော်တယ်မောဟနဲ့ပျော်တယ်မာနနဲ့ပျော်တယ်ဒီဟာတွေနဲ့ပျော်နေလိုက်ကြတာတကားတကမာများကန်းကုန်တဲ့အချိန်ခါကြပြီဆိုလို့ရှိရင်ဖြင့်အကုသို့ကာမေပြန်ဆင်းရလိမ့်မယ်အကုသို့ကာမေပြန်ဆင်းရမှာကတော့အကျဉ်းသေးပဲအခုတကားတကမာများစိတ်ကလေးကိုကိုယ်စိတ်ကလေးကိုကိုယ်စစ်ကြကိုယ်စိတ်ကလေးကိုယ်စစ်လိုက်လို့ရှိရင်ဖြင့်အတိတ်ကအနာဂတ်ကပြည့်စုံပါရဲ့ကာလ၃ပါးရှိတဲ့အ ਨੇ ကငါတို့အတိတ်ကာလအရုံကဘယ်ကလာသလဲပြစ္ဆုတ်ပါငါတို့ဘာကိုသိနေသလဲအနာဂတ်ကာလကိုငါတို့ဘယ်ကိုသွားမလဲအဲ့ဒီလိုအတိတ်အနာဂတ်ပြစ္ဆုတ်ပါကာလ၃ပါးကိုရှင်းရင်သုံးသပ်လိုက်ပြီဆိုလို့ရှင်ရန်ဖြင့်ငါသိရင်ဘယ်သွားမလဲလို့စစ်လိုက်ပြီဆိုရင်ဘယ်မှသွားရာလမ်းကြောင်းမရှိလို့ရှင်ရန်ဖြင့်တကားတကမာများအာကိုမီအာကိုရာအာကိုလိုက်လိမ့်မယ်အာကိုမှားသွားလိမ့်မယ်အာကိုရှာကြဒီတော့ပြေဆုံးများစွာဘုရားသာသနာတော်ကြီးမှာအာကိုရှာတဲ့ပုဂ္ဂိုလ်တွေကြပြီဆိုရင်သာသနာဝင်ပုဂ္ဂိုလ်ဖြစ်ကြရအောင်ပါကိုအာကိုရှာကြအာကိုမရှာတဲ့ပုဂ္ဂိုလ်တွေကြတော့အဲဈေးတွေနဲ့ပျော်နေမယ်လောဘတွေနဲ့ပျော်နေမယ်ဒေါသတွေနဲ့ပျော်နေမယ်မာနတွေနဲ့ပျော်နေမယ်သမီးတွေနဲ့ပျော်နေမယ်သားတွေနဲ့ပျော်နေမယ်စက်တွေနဲ့ပျော်နေမယ်သင်္ဘောတွေနဲ့ပျော်နေမယ်မော်တော်ကားတွေနဲ့ပျော်နေမယ်အလုတ်ဌာနကြီးတွေနဲ့ပျော်နေမယ်ဆိုလို့ရှိရင်တကားတကမာများပညာသွားရတတ်သက်ပါလိမ့်မယ်ဘယ်လိုပညာကားရှိကထွက်ထားသလဲတဲ့စက်ပိုင်းရှင်ကြီးတွေသင်္ဘောပိုင်းရှင်ကြီးတွေဂုံပိုင်းရှင်ကြီးတွေဂုံတိုက်ပိုင်းရှင်ကြီးတွေအဲ့ဒါကပညာတွေထွက်ထားတယ်အဲယုံနာကိုမြင်ရင်မြင်မမြင်လို့ရှိရင်ပိုင်ရှင်ကြီးတွေဖြစ်ကြလိမ့်မယ်ဘယ်လိုပိုင်ရှင်ကြီးတွေဖြစ်မလဲတဲ့ပညာကရှိကထွက်တဲ့နောက်ကပရမသစ္စာကလိုက်တဲ့ဘယ်လိုပညာကရှိကထွက်လဲတဲ့တကားတကမာများငုံသေးဆိုရင်ငုံသေးပညာထွက်တယ်လယ်သမားဆိုရင်လယ်သမားလို့ပညာထွက်တယ်ကာမောင်သမားဆိုရင်ကာမောင်သမားရဲ့ပညာထွက်တယ်ယထာမောင်သမားဆိုရင်ယထာမောင်သမားလို့ပညာထွက်တယ်လေယံမြန်မောင်သမားဆိုရင်လေယံမြန်မောင်သမားလို့ပညာထွက်တယ်စက်ပိုင်ရှင်လို့ဆိုရင်စက်ပိုင်ရှင်ကြီးပညာထွက်တယ်တရားသူကြီးဆိုရင်တရားသူကြီးပညာထွက်တယ်ဝိလုံဆိုရင်ဝိလုံပညာထွက်တယ်ရှေ့နေဆိုရင်ရှေ့နေပညာထွက်တယ်တထေဆိုရင်တထေပဲပညာထွက်တယ်ချင်းရဲသာဆိုရင်ချင်းရဲသာပဲပညာထွက်တယ်တကောင်းစာဆိုရင်တကောင်းစာပဲပညာထွက်တယ်ပညာသွားရတတ်သက်ပါလိမ့်မယ်ဘုံကြီးဆိုရင်ဘုံကြီးပဲပညာထွက်တယ်ပရမတ္ထသံဃာဆိုရင်သံဃာပဲပညာထွက်တယ်ဘုံကြီးရဲ့သံဃာရဲ့အဲပညာတေကပညာသွားရတတ်သက်ပါလိမ့်မယ်ပညာကဘယ်လိုထွက်ထားတယ်စက်ပိုင်ရှင်ကြီးလိုပညာထွက်ရင်စက်ဖဲပိုင်လိမ့်မယ်သင်္ဘောပိုင်ရှင်ကြီးလိုပညာထွက်ရင်သင်္ဘောပိုင်ရှင်ပိုင်သင်္ဘောပိုင်ရှင်ကြီးဖြစ်လိမ့်မယ်ဂုံတိုက်ပိုင်ရှင်ကြီးလိုပညာထွက်ရင်ဂုံတိုက်ပိုင်ရှင်ကြီးလိုပြအဲကုံတိုက်ပိုင်ရှင်ကြီးလိုပညာထွက်ရင်ကုံပိုင်ကုံတိုက်ပိုင်ရှင်ကြီးပဲဖြစ်လိမ့်မယ်ပညာကရှိကထွက်တဲ့နောက်ကပရမသစ္စာလိုက်တဲ့အဲ့ဒီတော့တရားတကမာများကိုစိတ်ကလေးကိုစစ်ကြ24နာရီရှိတဲ့အနှစ်ကငါတို့နံကလေးဘယ်ကိုညှော်ထားသလဲအဲသင်္ဘောကြီးကိုညှော်ထားသလားစက်တွေကိုညှော်ထားသလားလဲတွေကိုညှော်ထားသလားအထဲဆိုင်ကြီးကိုညှော်ထားသလားဘဲကိုညှော်ထားလဲ24နာရီရှိတဲ့အ ਨੇ ကငါတို့အာယုန်တွေကနံကလေးကဘဲကိုညှော်ထားကြသလဲနံညှော်တဲ့နံညှော်ရာရုပ်သာတိဖြစ်သွားလိမ့်မယ်နံညှော်ရာသွားကြရလိမ့်မယ်နံအကြောင်းကြောင့်ရုပ်အကျိုးခံရလိမ့်မယ်နံအကြောင်းကြောင့်ရုပ်အကျိုးရုပ်အကြောင်းကြောင့်နံအကျိုးကာလသုံးပါးဟေတုအကြောင်းအယူကြည့်ပဲအဲ့ဒီတော့မသိကြတော့မကြောက်ကြဘူးပညာသွားရတတ်သက်ပါကြလိမ့်မယ်တကအရကမာများအဲ့ဒီတော့
မသိကြတော့ဘယ်ကြောင်လဲကိုသွားရမယ်လမ်းလဲကိုမသိတော့ဝိဇာညာမဲ့ပညာဖို့ပညာမရတော့မဲ့ညာနေဖို့ညာနေမရကြတော့ကိုသွားရမယ်လမ်းကအပယ်လေးပါပဲအဲအခုတရားဒဂမများဥပမာပြောလိုက်မယ်တရားဒဂမများအခုကံပေါ်လာတာဘယ်ကံနေနဲ့ပေါ်လာတဲ့အတိတ်ကာလတုန်းကဒါနကံရဲ့သီလကံရဲ့သမထကံရဲ့ဘာဝနာကံရဲ့အဲ့ဒီကံကြောင့်မို့လို့အခုအကုသိုလ်ကံနဲ့အကုသိုလ်ကံနဲ့ကုသိုလ်ကံနဲ့ဒီနှစ်ပါးပဲရှိတယ်အကုသိုလ်ကံနေကုန်လာလို့ကုသိုလ်ကံရဲ့လို့မနှုတ်သာတာဒုံလပါရခဲ့သောတရားလူရဲ့လို့တော့ဖြစ်လာပြီကံပေါ်ပြီးကံပိုင်ကြီးဖြစ်ပြီးကံပိုင်ကြီးဖြစ်တော့ကာမကုံငင်းကိုအင်းလုံရင်လုံကြအခုလာရောက်တဲ့ပုံကိုယ်တွေဟာဖြင့်အဲကာမကုံငင်ဟာကိုအခု12နာရီထိုးတဲ့ပုံကိုပါမယ်တစ်ချက်ထိုးတဲ့ပုံကိုပါမယ်နှစ်ချက်ထိုးတဲ့ပုံကိုပါမယ်3နာရီထိုးတဲ့ပုံကိုပါမယ်4နာရီထိုးတဲ့ပုံကိုပါမယ်5နာရီထိုးတဲ့ပုံကိုပါမယ်5နာရီခွဲတဲ့ပုံကိုပါမယ်6နာရီထိုးရင်နေဝင်မယ်နေဝင်သွားပြီဆိုရင်ကုသိုလ်ကံအရှင်ကုန်တော့မယ်ကုသိုလ်ကံအရှင်ကုန်လို့ရှိရင်ဖြင့်အကုသိုလ်ကံအပယ်လေးပါးကိုဆင်းညာရတော့မယ်အဲ့ဒီတော့တရားဒဂမများအခုပါနဲ့အလားတူလဲဆိုရင်ကိုယ်သို့ကံကြီးတယ်မှာတရားဒဂမများငားရီနဲ့တူတယ်ကံကြီးပေါ်တာတော့အဲမမိုးတွေကရွာတော့ရေတွေကံကြီးကပြည့်နေတော့ဒီထဲမပြောလိုက်ကြတာပြောနေလိုက်ကြတာငားတွေကရေတွေထဲမှာအဲအတိတ်ကာလတုန်းကဒါနကံရဲ့သီလကံရဲ့သမထကံရဲ့ဘာဝနာကံရဲ့ဒီရေတွေတဲ့ပျော်မြူပြီးနေလိုက်ကြတာအဲမိုးတွင်တော့ရေများသေးတာပေါ့ဒီကံကြီးတဲ့မှာပျော်မြူပြီးတော့နေတာဘယ်ဟာတွေနဲ့ပျော်မြူနေကြလဲလောဘနဲ့ပျော်တယ်ဒေါသနဲ့ပျော်တယ်မောဟနဲ့ပျော်တယ်မာနနဲ့ပျော်တယ်အဲ့ဒီဟာတွေနဲ့ပျော်မြူပြီးနေလိုက်ကြတာတရားတော်မှာများရေများတဲ့အချိန်ခါတော့ကုသိုလ်ကံအရှိန်မကုန်ခင်တော့တရားဒဂမများပျော်နိုင်သေးတာအပေါ်တပေါင်းတစ်ခုရောက်လို့ကုသိုလ်ကံအရှိန်ကုန်လို့နေပူလာပြီဆိုလို့ရှိရင်ရေခါတော်မယ်ရေခါလာပြီဆိုရင်ဝစ်ကျင်းလည်းမရှိဝစ်ကျင်းဆိုတာတရားဒဂမများကျင်းခါကြရလိမ့်မယ်ဒီသာသနာတော်ကြီးမှာကျင်းခါလို့ရှိရင်လွတ်လိမ့်မယ်ကျင်းမခါလို့ရှိရင်ဖြင့်တရားဒဂမများကံရေခံပြီဆိုလို့ရှိရင်ဖြင့်ဘယ်ကံရေလဲအတိတ်ကာလတုန်းကဒါနကံရေသီလကံရေသမထကံရေဘာဝနာကံရေဒီကံရေတွေခံသွားပြီဆိုလို့ရှိရင်ဖြင့်တရားဒဂမများဒီငါတွေဟာရေကံငါဖြစ်တော်မယ်ရေကံငါဖြစ်ပြီဆိုလို့ရှိရင်ဖြင့်ပြိုင်အစာလဲခံရရလိမ့်မယ်သိမ့်အစာလဲခံရရလိမ့်မယ်စွန်းနေအစာလဲခံရလိမ့်မယ်ကြီးဒီအစာလဲခံရလိမ့်မယ်အဲ့ဒီတော့ကံရီမခံငင်အောင်ကံရီမခံငင်အောင်မခံငင်ကိုတရားဒဂမများဝစ်ကျင်းရှာကြအခုဝစ်ကျင်းရှာဖို့အချိန်တော်ပြီဝစ်ကျင်းမရှာလို့ရှိရင်ဖြင့်ကံရီခံသွားပြီဆိုလို့ရှိရင်အတိတ်ကဒါနကံရဲ့သီလကံရဲ့သမထကံရဲ့ဘာဝနာကံရဲ့ဒီကံนี่ကုန်သွားလို့ရေတွေခန့်သွားပြီဆိုလို့ရှိရပြန်အပယ်လေးပါးကသိမ့်နေလာလိမ့်မယ်စွန်နေလာလိမ့်မယ်ပြိုင်နေလာလိမ့်မယ်ဒီကံนี่လာလိမ့်မယ်အဲ့ဒီအပယ်လေးပါးကအစာခံရလိမ့်မယ်တရားဒဂမများအဲ့ဒီတော့ဝစ်ကျင်းကိုရှားကြပြီတော့ဘယ်ဝစ်ကျင်းလဲတဲ့အခုကောဓမအမြစွာဖရာသာသနာတော်ကြီးနဲ့မိတဲ့အချိန်ခါမှာဝစ်ကျင်းကိုရှားနိုင်မှလွတ်ကြမယ်ဘယ်ဝစ်ကျင်းလဲတဲ့တရားဒဂမများဒီဝစ်ကျင်းဟာဖြင့်သီလရဲ့သမာဓိရဲ့ပညာရဲ့သုံးပါးရအောင်လုပ်ကြဒီသုံးပါးရမှသာလဲတရားဒဂမများဝစ်ကျင်းရကြလိမ့်မယ်ဒီဝစ်ကျင်းဟာတရားဒဂမများအခုသာသနာတော်ကြီးမိတဲ့အချိန်ကမှသမထဝိပဿနာတရားကျင့်ညာအာထုတ်တဲ့ယောဂီပုဂ္ဂိုလ်မှသာလဲဝစ်ကျင်းကိုရနိုင်တယ်သိမ့်အသုံးလဲလွတ်လိမ့်မယ်ကြီးအစာလဲလွတ်လိမ့်မယ်
son a sa le lo le me, bien a sa le lo le me. Dilo ma wejien ma shiare poko re jaro, siri ne, athe zan yi ne pyo ni me, seti ne pyo ni me, simbo ji ne pyo ni me, moto ka ji ne pyo ni me, sini shui ri ne pyo ni me, tami ri ne pyo ni me, sari ne pyo ni me, sulu shi yin kan yi kano me, kan yi kan mi su yin pya ni ji di son ni si ni la ro me, eri ro, daga daga ma miya kan yi ma kan gen on ha bien, le na yi, nga na yi, chao na yi, ma to gen ha, we jin gu xia ya, samari u sao nya, si ga pi nya zwa ya, nao ka brahma di sa lai de, si ga pi nya ga be lu twa ta le, ye de cha nga tin tin ne, nga chao sa cha ne, nga paya ga ke me lu, di lu si ga pi nya ga twa de, nao ka brahma di sa lai bi, di za da na ma pe nga miya, jamme tinya le, sila ye, samari ye, pinya ye, sila si de poko, samari si de poko, pinya si de poko, eri hari jane me, loba ne ma pyo jane do, loba ne pyo me so yin sinzwa le me abego, doza ne pyo ni me so yin abego sinno me, ma na ne pyo me so yin abe sin le me eri do, dagarga ma miya, Samine ma pyo janero, Thane ma pyo jane, Seine shwirine ma pyo janero, Thimbojirine ma pyo janero, Sejirine ma pyo janero, Sejiri panshin su yin se ma song ya li me, Thimbo panshin su thimbo song ya li me, Shwi zain panshin su shwi zain song ya li me, dhagarga ma miya pinya ka shi ga twa de nao ka brahma de sa lai de, yo nangu si yin si, ma si lo shi yin pin dhagarga ma miya ati ka la do nga, suwe ta de ata de ti se ka ya aswe, lo pa ke to da ye moha ye, pari suwe ta le nga se pe lo suwe ta de, nga zin bo ye suwe ta de, nga shui zain lo suwe ta de, nga zin mi le ye lu swe ta de, nga la le ye lu swe ta de, nga ka we ye lu swe ta de, nga tai chi ye lu swe ta de, nga pai ne, nga sai ne ne swe ta de, a ta de ti se ka ya a swe, ti a swe ga twa ya me la nga pe le, apele bago traisane peitare ngayeri dave shiro de loba ke dhoda ye moha ye mana ye loba pisi achyong te ya jong dhoda le shire moha le shire mana le shire erido di liba dwe khan le ya viso do dagaraga mamiya mati jaro machau jabu machau jalo mamien lo machau jara mienyen chau jama bo, eri ro, dagarga ma miya aku pyo ni jada ga, bhajang pyo na inda le, sulu shi yen pien, ku twa me langu, ku ma mien jalu, pyo na inda ra bo, pe ku twa ya me langu, si vi su yen pien, ma pyo na inda bu, aku ro ku twa ya me langa, ape ku twa ya me osa go, ape liwa ku twa ya me, pien nyam nyesi, nyam nyesi, Sabom yesi mazido, weisa nyangu mayado, swaya me lam mamieno, tagaraga mamiya, pehari jau mamienja dalede, tagaraga mamiya, loba teini, doza teini, moha teini, mana teini, ti tein talari, pongbiro nido, tagaraga mamiya, mamieno bu, zonglong kane rave, bari kane lede, loba kane, doza kane, moha kane, mana kane, ti tein talari, pongniro, tagaraga mamiya, bama, mamieno bu, daja, Omya swabhya kuro mya jiga Anta puru zin akane Wendi wen kane Bama mamien wude Su swame langu zuma zi wude Pe zi mele
ဘယ်ဟာဒီအကြောင်းကာနေလဲတဲ့အဲ့ဒီလောဘတိန်နေဒေါသတိန်နေမောဟတိန်နေမာနတိန်နေဒီတိန်သလားတွေဖုံနေတော့ကိုယ်သွားရမယ်လမ်းကိုကိုမမြင်ဘူးအဲ့အကမ်းများဘာနဲ့အလန်းတူလဲအရိယာသူတော်ကောင်းများကတော့မျက်စီပွင့်ပြီးတော့သွားရမယ်လမ်းတွေသိနေတော့အကန့်နေကိုလည်းမြင်ရတယ်။ဩဒီအကန့်နေအပြင်ဝင်တွင်ကကန့်နေတာပါလား။သူတို့ကန့်နေတာဘာတွေကန့်နေလဲတဲ့။သူတို့ဟာဖြင့်တလိษံစိတ်ကဲပိတ်တာစိတ်ကဲငရဲစိတ်ကဲဒီစိတ်တင်နဲ့သူတို့ပျော်မြို့ပြီးတော့တိန်သလားကြီးဖုံပြီးတော့နေပါလားဒီပုဂ္ဂိုလ်ဟာခန္ဓာ၅ပါးယုံနာနာပပြတ်တော်မယ်ဆိုရင်အပေ၄ပါးဆင်းပြီးတော့ပိတ်တာဖြစ်တော်မှာပါလားအပေဒေါသစိတ်ကလေးနဲ့စိတ်တစ်ခဏလေးနဲ့ချုပ်လိုက်ပြီးဆိုရင်ငရဲကြီးရှိတာဆင်းပြီးငရဲခံရမှာပါလားစိတ်တခဏလေးနဲ့မောဟစိတ်နဲ့ချုပ်လိုက်ပြီဆိုရင်အပယ်လေးပါဆင်းပြီးတော့ခွေးတို့ကြက်တို့ဝက်တို့ဘဲတို့အဲဒါတွေဖြစ်မှာပါလားလို့အရိယာသူတော်ကောင်းများကတော့သမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိစက်ခုံပွင့်ပြီးတော့မြင်တယ်မြင်ပြီးတယ်လို့မတနိုင်ဘူးဘယ်လိုမြင်ပြီးတယ်လို့အန္တပုရုဇဉ်အကံကတော့မသိဘူးဒီလိုမသွားနဲ့ဆိုလဲသွားတာပဲဒီလိုမနေနဲ့ဆိုတာလဲနေတာပဲအန္တပုရုဇဉ်အကံများကတော့မျက်စိကလည်းကန်းနဲ့နားကလည်းကန်းနဲ့ပြောလို့ပြောလိုက်ပြန်တော့လည်းမကြားဘူးနားကကန်းတယ်မျက်စီကလည်းမမြင်ဘူးမဲသွားတာပဲသွားခြင်းဟာသွားတာပဲအဲ့ဒီတော့သူတို့သွားမယ်လမ်းကသူ့ဘုံကြီးမြင်လို့ရှိရလဲတဲ့နင်းတာပဲကြောက်ကြီးလဲသူတို့မတွေ့တော့မျက်စီကမမြင်တော့သွားရင်သွားရင်နဲ့ကြောက်ကြီးတဲ့ကြတာပဲအဲ့ဒီတော့တကားတကားမများမျက်စီမြင်အောင်သာရှုရာမျက်စီမမြင်လို့ရှိရင်များသောဘုရားကိုတော်များကြည့်ကဝင်းတွင်ကန်းနဲ့အကန်းဒီတဲ့ကိုသွားရမယ်လားငါမသိတော့သွားခြင်းရသွားတာပဲကြခြင်းရကြာမှာပဲလို့များစွာဘုရားကဟောတာတဲ့အဲ့ဒီတော့အန္တပုရုဇဉ်အကန်းများဟာဘယ်သွားလို့ဘယ်လာရမှမသိဘူးနတ်ပြည်ဘူးသွားနိုင်တဲ့အသိဝိဇ္ဇာညာလမရစက်ခုံမပွဲမြမ20ကိုသွားနိုင်တဲ့အသိဝိဇ္ဇာညာမယစက်ခုံမပွင့်လူပြေးကိုပြာနိုင်တဲ့အသိဝိဇ္ဇာညာမယစက်ခုံမပွင့်မပွင့်တော့သူတို့အာကိုထားတဲ့တရားတွေကဘယ်ဟာကိုအာကိုထားလဲအတိတ်နဲ့အနာဂတ်ကိုအာကိုထားတဲ့တို့တော့ဒါနာလေးပြုထားတာပဲတို့ကုသိုလ်ရတာပဲဘယ်ကိုသွားမလဲအဲ့ဒီလိုအာကုသုနဲ့ကုသိုလ်ကံကိုမသိဘူးမသိတော့သူတို့ဘဝလိုခြင်းနဲ့တောင်းတာတဲ့စိတ်တွေအဲ့ဒီစိတ်တွေကလူချမ်းသာလိုခြင်းနဲ့နာချမ်းသာလိုခြင်းနဲ့ပြမာချမ်းသာတာလိုခြင်းနဲ့လိုခြင်းတိုင်းတောင်းလို့ရသလားမရပါဘူးအဲ့ဒီတော့တရားဓမ္မများလိုခြင်းတိုင်းတောင်းတာတိုင်းရလို့ရှိရင်ပြဏပြေကိုတောင်းရင်납ပြေရမှာပေါ့လူတောင်းတိုင်းမရဘူးဥပမာလေးပြောရင်တောင်းတိုင်းရလို့ရှိရင်တထောင်စားဒီဟာငွေတထောင်လောက်လိုခြင်းနဲ့ငွေတထောင်လောက်လိုခြင်းတော့သူများအိမ်သွားတောင်းရင်အမတန်သရာစိတ်ရှိမှစေတနာရှိမှဆယ်ပြားငါးပြားဥပဇင်အတိတ်ကာလတုန်းကတင်ကြီးစေသွားလိုက်တဲ့ဥပဇင်ကအတိတ်ကာလတုန်းကကမာရွတ်မှနေရတကားကမများတင်ကြီးစေသွားလိုက်တဲ့အချိန်ကားမှာတင်ကြီးစေကပြန်လာလိုက်တဲ့အချိန်ကားကာစီလာတယ်ကာစီလာတော့လမ်းမတော်ကိုကြတော့အင်းတရောင်းစာတယောက်ကတောင်းနေတယ်ကျွန်တော်ဗျာထမင်းဘူလီသနာပါခမားလို့တောင်းอยู่တယ်တောင်းอยู่တော့ဒကမတယောက်ကဒကာနဲ့ဒကမတယောက်ကအင်းအိတ်ထောင်ထဲကိုဒကာဒကမကနှိုက်လိုက်နှိုက်လိုက်တော့ဒကာကြီးကအောက်ကနေပြီးတော့တရောင်းစာကကျွန်တော်ဗျာထမင်းဘူလီသနာပါခမားအဲ့ဒီလိုတောင်းလိုက်တော့ဒကမကအိတ်ကကလေးတဲ့နှိုက်လိုက်တဲ့ဦးစင်းကလည်းကြည့်တယ်ကြည့်နေတော့အိတ်ကကလေးနှိုင်းလိုက်တာမတ်စီပါလာတယ်မတ်စီပါလာတော့ပေချာကြည့်ပြီးအိတ်ထောင်နဲ့ပြန်ထည့်လိုက်တယ်နောက်တစ်ခါပြန်နှိုင်းလိုက်တယ်နောက်တစ်ခါပြန်နှိုင်းလိုက်တော့ဆယ်ပြားစီပါလာတယ်ပြန်ချလိုက်တယ်နောက်တစ်ခါပြန်နှိုင်းလိုက်တော့ငါးပြားစီလေးပါလာတယ်ငါးပြားစီပါလာတော့မှအဲ့ဒီတော့မှအဲ့ဒီတရောင်းစားလက်တဲကိုငါးပြားပဲထည့်လိုက်တယ်အဲ့ဒီတော့တောင်းယူတဲ့ပုံကိုကြပြီဆိုလို့ရှိရင်ငါးမူပြားလည်းမရဘူးကြပြားလည်းမရဘူးမတ်စီလည်းမရဘူး
ခေပြားစီလည်းမရဘူးငားပြားပဲရလိမ့်မယ်အဲ့ဒီတော့လောကီလောကုတ်တရားနှစ်ဌာနရှိတဲ့အ ਨੇ ကအဲပိုက်ဆံလိုခြင်းလို့ရှိလို့ရှိရင်ဆက်ပိုင်ရှင်ကြီးတွေဆက်အလုံးကိုလောက်ကြဈေးရောင်ကြဈေးရောင်လို့ရှိရင်တထောင်မြတ်ခြင်းလည်းမြတ်လိမ့်မယ်ငါးထောင်မြတ်ခြင်းလည်းမြတ်လိမ့်မယ်လဲလုံးရင်လဲစပါးရမှာပဲသစ်ပင်ဆိုင်ရင်သစ်ပင်သစ်သီးစားရမှာပဲစပါးဆိုင်ရင်စပါးပဲရမယ်ဆံမယ်ရမယ်အဲဈေးရောင်လို့ရှိရင်ပိုက်ဆံမယ်ရမှာပဲအဲ့ဒီတော့ကိုလိုခြင်းနဲ့အလုတ်ကိုနတ်ပြေကိုလိုခြင်းလို့ရှိရင်နတ်ပင်ကိုစိုက်ကြမြမ20ကိုလိုခြင်းရင်မြမပင်ကိုစိုက်ကြမြမအလုတ်ကိုလုံကြလူပြေကိုလိုခြင်းရင်လူပြေအလုတ်ကိုလုံကြတောင်းယူလို့ကတော့ဘယ်တော့မှမရဘူးလုံယူမှရမှာပဲအဲ့ဒီတော့တဂရကမာမြအာကုသောကံကုသောကံဒီနပါပဲရှိတဲ့ငါတို့အတိတ်ကာလတုန်းကဘယ်ကလာကြသလဲလူဆိုတာကိုယ်စိတ်ကလေးကိုယ်စိတ်ကြအာကုသောကံနေကုန်လာလို့ကုသောကံရဲ့လို့လူဖြစ်တာလူဖြစ်တာဘယ်ကံများထင်ကြလဲအိုးအတိတ်ကာလတုန်းကဒါနာကံရဲ့သီလကံရဲ့သမထကံရဲ့ဘာဝနာကံရဲ့ဒီကာနေကြောင့်မို့လို့အခုလူရယ်လို့ဖြစ်လာပြီလူရယ်လို့ဖြစ်လာပြီဆိုရင်အတိတ်ကာလတုန်းကလှူတဲ့ဒါနကံကအဲညောင်စည်းလေးလောက်လှူရင်ညောင်ပင်ကြီးလောက်ရတယ်ညောင်ပင်ကြီးလောက်လှူရင်ညောင်စည်းလောက်ရတဲ့တဲ့စေတနာမှာကံပဲစေတနာဆိုတာကံပဲသရာရှိရင်သမာဓိရှိတယ်သမာဓိရှိရင်ပညာဖြစ်တယ်အဲ့ဒီတော့အတိတ်ကာလတုန်းကဒါနကံသီလကံသမထကံရဲ့ဒီကံနေနဲ့လူဖြစ်လာပြီကံပေါ်လာပြီကံပေါ်လာတော့ကံတော့ပေါ်ပါလျက်သားနဲ့မှာတက္ကဒကမများစက်ကြီးတွေနဲ့ပျော်နေမယ်သင်္ဘောကြီးတွေနဲ့ပျော်နေမယ်ရွှေဆိုင်ကြီးတွေနဲ့ပျော်နေမယ်အထည်ဆိုင်ကြီးတွေနဲ့ပျော်နေမယ်ကုန်တိုက်ကြီးတွေနဲ့ပျော်နေမယ်သမီးနဲ့ပျော်နေမယ်သားနဲ့ပျော်နေမယ်ခင်မွန်တဲ့နဲ့ပျော်နေမယ်ခင်မွန်တဲ့မနဲ့ပျော်နေမယ်ဓာရီနဲ့ပျော်နေပြီဆိုလို့ရှိရင်ပြန်ကံရီခမ်းတော့မယ်ကံရီခမ်းတော့မယ်ကံရီခမ်းပြီဆိုလို့ရှိရင်ပြန်ကံရီလည်းခမ်းရောအပယ်လေးပါးကသိမ့်တို့ရဲ့စွန်တို့ရဲ့ကြီးကံတို့ရဲ့ပြိုင်တို့ရဲ့လာတော့မယ်အပယ်လေးပါးကလာတော့မယ်အဲ့ဒီတော့တရားဓမ္မများကံရီမခံခင်ဟာကိုကာမကုံခင်ဟာကိုအခုဂေါရမများစွာဖရာသာသနာတော်ကြီးဝစ်ကျင်းရှိတယ်ဝစ်ကျင်းရှိပါလျက်သားနဲ့မှမကျင့်မကြံမအားထုတ်ကြဘူးဆိုလို့ရှိရင်လောဘနဲ့ပျော်နေမယ်ဒေါသနဲ့ပျော်နေမယ်မောဟနဲ့ပျော်နေမယ်မာနနဲ့ပျော်နေမယ်ဆိုကံရီခံတော့မယ်ကံရီခံပြီဆိုလို့ရှိရင်ပြင်ကြီးကအစာရဲ့အဲစွန်အစာရဲ့သိမ့်အစာရဲ့ပြိုင်အစာရဲ့ဖြစ်တော်မယ်အဲ့ဒီတော့တရားဓမ္မများကံမကြီးမခံခင်ဟာကိုအဲဝစ်ကျင်းရှားကြဝစ်ကျင်းဆိုတာအခုဂေါရမများစွာဖရာသာသနာတော်ကြီးနောက်ပိတ်ဆုံးသာသနာမိကြပြီအဲမနုဿတာဒုံလဘအရာကိသောတရားလေလူရဲ့လူဖြစ်လာပြီဟောသာသနာကြီးလည်းပွင့်လင်းပြီသုံးဟုသုံးပလဲမိပါလျက်သားနဲ့မှာမေမေမောမောနဲ့ပျော်ပျော်ကြီးနေကြမယ်ဆိုလို့ရှိရင်ပြညာနေချောင်းနာရီထိုးပြီးဆိုရဲကံရီခံပြီးကံရီခံပြီးဆိုလို့ရှိရင်သိမ့်အစာတို့အစွန်အစာတို့ကြီးကံအစာတို့ပြိုင်းအစာတို့ခံကြပြီးတော့အဲ့ဒီတော့တရားဓမ္မများအခုအတိတ်ကာလတုန်းကတရားဓမ္မများပြုတ်လာတဲ့ဒါနကံကြောင့်အခုအဲပစ္စည်းတွေသဲသေးသိမ့်ပဲချမ်းသာကြတဲ့ဆင်ငါသိမ့်ပဲချမ်းသာကြတဲ့ဒီအားဒီနဲ့တားတွဲကပ်ညှိပြီးတော့နေကြမယ်ဆိုရဲတကားတကမာများမလိုလိုဟောရာမဟုတ်ဘူးအချိန်ကကြပြီတကားတကမာများကိုဘိုလ်နဲ့ကိုလုံးကြအောင်ကိုဘိုလ်ကိုလုံးမကိုရမအခုတကားတကမာများဆယ်သိမ့်ငွေရှိလို့လဲခန္ဓာ၅ပါးယုံနာနာပါပြတ်တော်မယ်ဆိုတော့တကားတကမာများစိတ်တွေကလည်းနောက်ကပလိုက်တလားရွှေတွေကလည်းနောက်ကလိုက်တလားတိုက်ကြီးတွေကလည်းနောက်ကလိုက်လာစက်ကြီးတွေကလည်းနောက်ကလိုက်တလားသင်္ဘောကြီးတွေကလည်းနောက်ကလိုက်တလားကားကြီးတွေကလည်းနောက်ကလိုက်တလားကိုပါ
ตาตวามากะบาเวปาตวามเลคากะอเวตเถเนเอญีตเถเวคองตะลุงเวดาเวปามาเวเอรี่ดอมะตีจาดออินตาต่วยไล่จาราก่าหญีไล่จาราดีอาดีก่าหญีดอตะกาตะกะมามะนันหญ้อยาสิยุกษาติผิดจาเลยเมกังกังอีอโจและมะตียุ่มมาและมะตีนำมาและมะตีผิดตาและมะตีเป็ดตาและมะตีตะบาวะติสสาโกมะตีดอตะกาตะกะมามะยุ่งนังโกตียินสิมะตีโลชียินเพียงอาโกมีอาโกยาอาโกไล่เลยเม ဒဂါဒဂမမြာယုံနံကိုသိရင်စီမတိလို့ရှိရင်ပြင်အချိန်ခါမှာဝိကျင်းရှာဖို့အချိန်ကြပြီဝိကျင်းမှာမရှာလို့ရှိရင်ပြင်ဒဂါဒဂမမြာတန်ရီခံသွားပြီဆိုရင်အပယ်လေးပါဆင်းရလိမ့်မယ်အဲ့ဒီတော့ဒဂါဒဂမမြာအန္တပုရုဇဉ်အကမ်းများတဲ့များစွာဘုရားဟောတာတဲ့အဲ့ဒီတော့ဒဂါဒဂမမြာအတိတ်ကာလတုန်းကလောဘတိတော်သာရီမောဟာရီမာနာ ဒီတိန်နေဖုံးနေတယ်ဒီတိန်နေကိုခွာကြဒီတိန်ကိုခွာမှသာလဲအမှန်မြင်မယ်အမှန်သိမယ်ဒီတိန်နေမှမခွာလို့ရှိရင်ကြာကျင်ရကြမှာပဲမမြင်ရတော့မျက်စိကမမြင်ရတော့ဆူးမြင်လဲနင်းလိုက်မှာပဲ เออจอกจีแลมะเมนดอจอกจีแลจะตวามาเวเอดีรออริยาตูรอก้าวมะกาดอเมนเนียะเดตยาดิเวอ๋อที่ปกโกอาจอกจีอกานนี่จอกจีจ้าดอมาเวชีกาซูรีบาลาซูโกแลเฮอกานซูซูรอเมซูซูรอเมโลออญาณอแลมะหยาบูบายะมะแลนากากานนี่เดนากามะจ้าบู မျက်စိကလည်းကန်းနေနားကလည်းကန်းနေဟေးအကမင်းရှိကဆူတွေဆူတွေလည်းသူကမမြင်ဘူးဆူဆူတော်မယ်ဆူဆူတော်မယ်ရှောင်းလို့ရှောင်းလိုက်ဆိုတော့လည်းမရှောင်ဘူးနားကမကြားလို့မရှောင်ဘူးမျက်စိကမမြင်လို့မရှောင်နိုင်ဘူးနင်းတာပဲဆိုတော့ညင်းတဲ့ပုဂ္ဂိုလ်ကတော့ဩရှေကအကန်းတယောက်ကသွားလိုက်တာရှေကကြောက်ကြီးပါလား ကြောက်ကြီးတဲ့ကြားတော်မှာပဲကြောက်ကြီးတဲ့ကြားလိုက်လို့ရှိရင်သေတော့မှာပဲအဲ့ဒီလိုမျက်စိမြင်နေတဲ့သမာဓိဋ္ဌိသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိစက်ခုံပွင့်ပြီးမြင်နေတဲ့ပုံကိုယ်လေးကြားတော်မြင်ရတယ်အဲအကန်းဟာပြင်ဟောအကန်းတယောက်ကသွားလိုက်တာရှေ့ကကြောက်ကြီးကြားတော်မှာပါလားတခိတ်ထိန်နေကြည့်နေရတာ ဒီနေတော့ဒီအကံဟာပြင်ပျော်မြူပြီးသွားလိုက်တာသို့မှာရှေ့မှာကြောက်ကြီးတဲ့ကြမယ်ဆိုတာလည်းမသိဘူးစူးတွေစူးမယ်ဆိုတာလည်းမသိဘူးဘာကြောင့်မသိတယ်လဲလောဘကေဒေါသရဲ့မောဟရဲ့မာနရဲ့တိမ်သလားတွေဖုံးနေလို့မသိတာတိမ်သလားတွေကွာလို့ရှိရင်ကြောက်ကြီးကိုမြင်ရင်ကြောက်ကြီးကိုရှောင်ပါပဲမသွားဘူးအဲ့ဒီတော့ ဒါကဒကမမြအကံများကပြင်မြင်တဲ့ပုဂ္ဂိုလ်ကကြည့်နေလိုက်ပြီးဆိုအော်ဟိုအကံကပြင်သွားလိုက်တာအော်လို့လည်းမရဘူးကြတော့မှာပဲကြတော့မှာပဲကြတော့မှာပဲနဲ့ဒီလိုပဲကြည့်ပြီးတော့နေရတော့ရပါပဲကြတော့မှာပဲကြတော့မှာပဲအကံကမမြင်တော့ကြောက်ကြီးတဲ့ကြတာပဲအဲကြောက်ကြီးတဲ့ကြလိုက်တော့အော်ဟစ်ပြီးတော့ ကြသွားတာပဲကြသွားတော့နောက်ကအကန်းကလည်းရှေ့ကကြောက်ကြီးမှမျက်စိကမမြင်ဘူးရှေ့ကအကန်းကကြောက်ကြီးတဲ့ကြတာအော်ပြန်တော့လဲနောက်ကအကန်းကမကြဘူးမကြတော့ရှေ့ကအကန်းကကြသွားပြန်တော့နောက်ကအကန်းကလိုက်တာပဲ နောက်ကအကန်းကလိုက်ပြန်တော့လေနောက်ကအကန်းကကြတော့မှာပဲကြတော့မှာပဲလို့တခါတည်းထပ်ပြီးကြတာပဲရှေးကအကန်းကကြနောက်အကန်းကကြနောက်အကန်းကကြရှေးကန်းကကြနောက်အကန်းကကြဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အဲ့ဒီကြောက်သေးကြီးကြကြတာပဲအဲ့ဒီကန်းနာတွေကကြောက်သေးကြပြန်တော့နောက်ကဘာကလိုက်ပြန်လဲတဲ့နောက်ကနေပြီးတော့ဖွားသီလာတွေကလိုက်တယ်ဖွားသီလာတွေလည်းကန်းနာပဲ အဲဖွားသီလာရှေကအကံကလည်းကြနောက်ကဖွားသီလာကလည်းကြဖွားသီလာတွေလည်းကြပြန်တာပဲဖွားသီလာတွေကြသေးသလားတဲ့ဖွားသီလာတွေကုံတော့နောက်ကကတုံးတွေလိုက်ပြန်တာပဲဘယ်ကတုံးတွေလဲဖုံးကြီးတဲ့ကတုံးတွေအဲဖုံးကြီးတွေလိုက်ပြန်တာပဲ
Pajong lai lede ea chiga akan purusin akan diga jajano nek akane kono nauka pwati la diga ja pwati la diga jajan pi pongji diga jarabe edi lu jarabe daga adaga mamya edido matri jaro machau jabu edido Pajong di pogo diga anta purusin akan diga jaute jadale Pwati la diga bajong jaute jadale Pongji diga bajong jaute jadale Turo jaute akong jara po turo Tinsalari pongni de Petin zidle de loba tinye Tosa tinye moha tinye Mana tinye di tinye pongni ro Kotoa ya me langu kuma zivu Loba tinsura ga ape peita pseya li me Tosa tinga ngaye kanya li me Moha tinye ငါတရိစံချစ်လိမ့်မယ်မာနာတင်ငါငရဲ့ကြီးစစ်တအယံငရဲ့ခံရရလိမ့်မယ်အဲ့ဒီတော့လောဘတင်ရဲ့ဒေါသတင်ရဲ့မောဟတင်ရဲ့မာနာတင်ရဲ့တင်းသလားဒီဖုံပြီးတော့နေလိုက်ကြတာဘာမှလည်းမသိဘူးကိုသွားရမယ်လမ်းဟုတော့ကိုမသိကြဘူးအဲ့ဒီတော့တရားဓမ္မများအခုသာသနာတော်ကြီးနဲ့မိတဲ့အချိန်ခါဝစ်ကျင်းကိုဝစ်ဖို့တော်ပြီ လောဘနဲ့မပြောကြနဲ့တော့အဲဆက်ကြီးတွေနဲ့မပြောကြနဲ့တော့သင်္ဘောကြီးတွေနဲ့မပြောကြနဲ့တော့ရွှေဆိုင်ကြီးတွေနဲ့မပြောကြနဲ့တော့ကိုယ်တိုင်ကြီးတွေနဲ့မပြောကြနဲ့တော့တိုက်ကြီးတွေနဲ့မပြောကြနဲ့တော့ ช่วยใจญีดีเนี่ยละไม่เปาะจาเนี่ยเอ้ดีเปาะนี่แม้รู้ส่วนเปญญาตวายาตัดเสปาจะเลยแม้ช่วยใจปั้นရှင်เยลุปัญญากาถั่วเตอเทใจอเทใจปั้นရှင်ญีเยลุปัญญาถั่วเตเสปั้นရှင်ญีเยลุปัญญาถั่วเตเส้นหมอปั้นရှင်ญีเยลุปัญญาถั่วเตกาปั้นရှင်เยลุปัญญาถั่วเต ได้ไปရှင်เยลุปัญญาถั่วเตเลไปရှင်เยลุปัญญาถั่วเตปัญญาตวายาตัดเสปาเลยแม้นาอาจารย์ยอกอยู่อจูผิดเลยแม้อยู่อาจารย์ยอกนาอจูผิดเลยแม้ไอ้นี่รอสกาธรรมมาเนี่ยอกุตาธนาโดจีเนี่ยหมี่ได้เฉิงกาเต็งตลาดิขวาจา ติงตลาดิขวามาตาเลยตะกาตะกามาญะเอ็นอเปเลบากาลွတ်เลยแม้โดดอบาผิดมะแลโกสิกเกเลโกเสร็จจาแกอะคู่เมไลลูชื่อเยตะกาตะกามาญะอะคู่เอ็นอิสสาตุรีวาปราตุรีวาเรญะสวาพยาโกร่อญะจีกาอะคู่เสดอะคู่เสเรเน่เพียงเสมะตะเวเสมะเดติยุ่งเนดีนาหา မျက်စိတမိတ်လျှက်တပြက်လက်တတွယ်တဲ့ခဏပြေခဏသေးနေတဲ့အဲဒီခဏပြေခဏသေးနေတဲ့ယုတ်နာကိုသေမှမသိကြတော့ငါမသေးသေးပါဘူးငါမနာသေးပါဘူးငါမအိုသေးပါဘူးနဲ့အဲပျော်ပျော်ကြီးနေလိုက်ကြတာတရားဓမ္မများအဲဒီလိုပျော်ပျော်ကြီးနေနိုင်တာကဘာကြောင့်နေနိုင်တာလဲတဲ့လောဘကြောင့်နေနိုင်တယ် သောသာကြောင့်နေနိုင်တဲ့မောဟကြောင့်နေနိုင်တဲ့မာနကြောင့်နေနိုင်တဲ့တိန်သလားတွေဖုံးနေလို့နေနိုင်တာတိန်သလားတွေကွာသွားပြီဆိုရင်ငါသွားရမှာကဒီလမ်းပါလားငါသွားရမှာကပိတ်တာပါလားငါသွားရမှာကငရဲပါလားငါသွားရမှာကခွေးလိုကြက်တို့ဝက်တို့ဘဲတို့စိတ်တို့နွားတို့ဖြစ်မှာပါလားငါသွားရမှာကအယံငရဲကိုခံရမှာပါလားဒီလိုကိုသမာ ဒိဋ္ဌိညာသမာဓိဋ္ဌိမျက်စိစက်ခုံပွင့်ပြီးမြင်နေလို့ရှိရင်ပြအမှန်မြင်အမှန်သိပြီအမှန်မြင်မှအမှန်ကြောက်တာအမှန်မှမမြင်လို့တိန်သလားဖုံးနေရင်မမြင်တော့မကြောက်ကြဘူးအဲ့ဒီတော့တရားဓမ္မများတိန်သလားကိုခွာဖို့အချိန်နည်းပြီ တိန်သလားမှာမခွာလို့ရှိရင်ပြအဲတရားဓမ္မများလမ်းသွားရင်လည်းသေးလိမ့်မယ်ဘိုင်းစကုံကြည့်ရင်လည်းသေးလိမ့်မယ်ဆက်ပိုင်ရှင်ကြီးဆက်ထဲသွားလည်းသေးလိမ့်မယ်သင်္ဘောထဲသွားလည်းသေးလိမ့်မယ်ကုံတိုင်ကြီးလည်းစောင့်နေရင်လည်းသေးလိမ့်မယ်အထဲရောက်ရင်လည်းသေးလိမ့်မယ်ကားစီရင်လည်းသေးလိမ့်မယ်လေယာဉ်များစီရင်လည်းသေးလိမ့်မယ်အဲဒီသာသနာများဘယ်ဟာကြမ်းမဲ့ထင်းရတယ်လေတဲ့ ရှိကပြညာကထွက်တဲ့နောက်ကပရမသစ္စာလိုက်တယ်ရဲ့သေးကြငါတင်တင်နဲ့ငါကြောင့်စာကြံနဲ့ငါဖျားခဲ့မဲ့ဆိုတာအခုတရားဓမ္မများ
မသိကြဘူးလားဈေးပြူသေးများသကောတဲ့ထဲ့သိမ့်ပြီအဲခံနိုင်ရင်ခံမခံနိုင်လို့ရှိရင်ပြန်သမာဓိရှိရင်ခံနိုင်လိမ့်မယ်သီလရှိရင်ခံနိုင်လိမ့်မယ်သီလရဲ့သမာဓိရဲ့ပညာရဲ့ဒီ၃ပါးရှိမှသာလင်ခံနိုင်ရရှိကြမယ်အနှုတ်မော်လို့ရှိရင်နံဝေဒနာဖြစ်ကြတော့မယ်နံဝေဒနာဖြစ်ပြီဆိုရင်တကားတကားမှများစွဲကလိမ့်မယ်စွဲကလာပြီဆိုရင်စွဲကတဲ့ဥပါဒံတဏှာအဲဝေဒနာတဏှာဥပါဒံဘဝဇာတိအဲ့ဒီတော့နာဝေဒနာကိုဆေးကူကြဒီနာဝေဒနာဆေးမကူလို့ရှိရင်ပြတရားဓမ္မများအင်းဒီနာဝေဒနာကြောင့်အသက်တွေဆုံးရှုံးကြရလိမ့်မယ်အဲ့ဒီတော့တရားဓမ္မများအင်းဝိကျင်းကိုအလင်းအမြန်ရှားကြဒီသာသနာကြီးဘေဟာများဘေပုပ်ကိုများကြံမဲထင်းရတယ်လေမကောင်းသူပယ်မဲကောင်းတဲ့သူကယ်မဲတဲ့ကောင်းမကောင်းသူပယ်ကောင်းသူကယ်တဲ့အဲသမာဓိရှိတဲ့ပုပ်ကိုတရားကကယ်လိမ့်မယ်သစ္စာ၄ပါးတရားတော်များကြည့်ရတဲ့ပုပ်ကိုဘုရားကကယ်လိမ့်မယ်အခုဒီသာသနာတရားကစောင့်နေတယ်ဒီသာသနာတရားပြုပြင်နေတယ်ဒီသာသနာမှာလောဘသမားတွေပယ်လိမ့်မယ်ဒေါသသမားတွေပယ်လိမ့်မယ်မောဟသမားတွေပယ်လိမ့်မယ်မာနသမားတွေပယ်လိမ့်မယ်အဲ့ဒီတော့လောဘနဲ့မပြောကြနဲ့တော့ဒေါသနဲ့မပြောကြနဲ့တော့မောဟနဲ့မပြောကြနဲ့တော့မာနနဲ့မပြောကြနဲ့တော့ပြောနေလို့ရှိရင်ပြင်သိမ့်ဆိုသိမ့်စာခံရမယ်စွန်စာခံရမယ်ကြီးစာခံရမယ်ပြိုင်စာခံကြရလိမ့်မယ်အဲ့ဒီတော့ဒီတိန်တလာတွေကိုခွာကြဒီတိန်တလာတွေကိုဘယ်လိုခွာမှရမလဲတဲ့သမထဝိပဿနာတရားကိုကျင်ညာအားထုတ်တဲ့ပုဂ္ဂိုလ်ကြမှာယုံနာကိုမြင်လာလိမ့်မယ်ယုံနာမြင်လာပြီဆိုလို့ရှိရင်ပြန်တရားဓမ္မများယုံနာမြင်ပြီဆိုရင်ဖြစ်ခန္ဓာ၅ပါးမြင်တာပဲဖြစ်တာပဲပြက်တာပဲသဘာဝသစ္စာကိုမြင်လာပြီဆိုရင်ပညာပရမကွဲသွားလိမ့်မယ်ပညာပရမကွဲပါမှာပညာပရမမကွဲလို့ဥပါဒာယုတ်ကိုသိရင်သိမသိလို့ရှိရင်နာဝေဒနာဖြစ်ပြီးဒုက္ခကြောက်ကြရောမယ်အဲ့ဒီတော့တရားဓမ္မများဝေကျင်းကိုရှားကြအခုဝေကျင်းနေရှိကြားလို့ရှိရင်ရတော့မယ်ဒီဝိကျင်းနဲ့ဝတ်ဖို့အချိန်တော်ပြီဝိကျင်းနဲ့မှအဲမဝတ်နိုင်လို့ဝိရဝိကျင်းမှမရှာဘဲနဲ့ဝိကျင်းကိုမဝတ်ကြလို့ရှိရင်ပြန်တရားဓမ္မများသိင်းလဲသိင်းပါးစားထဲလဲပါလိမ့်မယ်စွန်ပါးစားထဲလဲပါလိမ့်မယ်ကြည်ပါစာထဲလဲပါလိမ့်မယ်ပြိုင်ပါစာထဲလဲပါလိမ့်မယ်အဲ့ဒီတော့ဝစ်ချင်းရှာပြီးတော့ဝစ်ကြပြီးတော့ဘယ်ဝစ်ချင်းဝယ်ရမလဲအသိကကြာသတိပဋ္ဌာန်၄ပါးတရားတော်များကြည့်နေလိုက်ကြဘယ်သတိပဋ္ဌာန်တရား၄ပါးလဲတဲ့ကာယဝေဒနာစိတ်ဓမ္မလည်းများစွာဘုရားဟောထားတယ်အဲများစွာဘုရားတရားတော်များကြည့်ဟာကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာစိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ပါဒနာဓမ္မာသတိပဋ္ဌာန်ဓမ္မာ ानु ပါဒနာတဲ့သတိပဋ္ဌာန်တရား၄ပါးကြီးနဲ့ခန္ဓာကိုယ်ကိုသုံးသပ်လိုက်ပြီဆိုရင်တရားဓမ္မများအင်းသတိပဋ္ဌာန်တရားနဲ့ရှင်းလိုက်ပြီဆိုလို့ချင်းလောဘတိန်လဲကွာလိမ့်မယ်ဒေါသတိန်လဲကွာလိမ့်မယ်မောဟတိန်လဲကွာလိမ့်မယ်မာနတိန်လဲကွာလိမ့်မယ်ဒီတိန်သလားကသတိပဋ္ဌာန်တရား၄ပါးနဲ့ရှင်းပါမှသာလင်တိန်လေးကွာလိမ့်မယ်အဲ့ဒီတော့တရားဓမ္မများဆရာဝန်ခေါ်ခြင်းဤပြီဆရာဝန်ခေါ်ကြရလိမ့်မယ်အဲ့ဒီတော့ဆရာဝန်ခေါ်မှသာလင်ဒီတိန်လေးပြောက်လိမ့်မယ်အဲ့ဒီတော့ပညာပရမနှစ်ခုစနေတဲ့တရားဓမ္မများတိန်သလားတွေခွာကြရလိမ့်မယ်အဲ့ဒီတော့လောကီမှာလည်းအခုမျက်စိကိုထားတဲ့ဆရာဝန်တွေရှိကြမှာပေါ့အဲ့ဒီတော့ပညာပြောမှာပရမပေါ့နိုင်တယ်အဲ့ဒီတော့ပညာနဲ့ပရမနှစ်ခုစနေတယ်အဲ့ဒီတော့တရားဓမ္မများအခုဟာဖြင့်တိန်သလားကြီးဖုံနေကြတယ်
Pari peti ni gale de lo pa tinye, to da tinye, moha tinye, mana tinye, ti tinye, pong ni jau mo lo, pa ma ma mien mu song long ka ni ya ra be e di do, ti tinye la di aku ta ka ta ka ma miya, kwa jay ni bi, siya wen ko bo ni bi, siya wen ko ya, alin amyan ko ya, alin amyan ma ma ko lo shi ya, do do aku do ma long nai li ba bu, be ma long nai li ba bu, Babu do do aku do, dipin ke sari ga, tami ke sari, sa ke sari, ka ke sari, en ke sari, shui zain ke sari, tai ke sari, se ke sari, limo ke sari, chi zi de, dari pi ma lo, edi lo ma, ma ni jane, ni lai lo shen, basu piako me, ye se jang a tin, tin e nga chao sa, jane nga paya ke me lo, pin ya ga, shi ga tue de, Erade ne achei sao mane ja ne aku lo aku tengo kwa ja makwa lo she yen pye ne nya yue ni me so di yon ne di nan da dabo ve si da da dabo ga khana pye ni de tamen sa yin le pya li me lan zwa yin le pya li me ka si yin le pya li me le yen myan si le pya li me nao phe zwa yin le pya li me khana pye khana te ni de yon na Diyone di nangago, kanapye kanapye dede miyasi tamay, layate bie leta dwa yogati ngato, nangati zatein chobyao pshepye nete, yonambeta edido, takaraka mamya, sayawen koje nibi edido, sayawen koja, pe sayawen komalete, takaraka mamya, sayawen kwa kolai piso yen di tenzalati kwa lime, sayawen nga, loba tenye, doza tenye, Moha deye, mana deye, di deye, kwa lai biso, yen, dari patan, daya, liwa, ne, shin lai biso, kaya, dari patan, wizna, dari patan, sita, dari patan, dama, dari patan, daya, liwa, ne, shin lai biso, nga, piu, dwa, li, me, aswede, piu, dwa, li, me, anomo, taya, wen, ma, ma, kolo, shi, yen, pye, dagarga, ma, mia, Pisi swenye me, osa swenye me, zami swenye me, kimonze swenye me, so yen pien, kanye kano me, kanye kano me, solo shen yen pien, ape li waga, bjainu, sonu, jidu, zainu, saro me, edido, dagarga mamya, aku, dagarga mamya, kanye makange, ongo, samata, wipasana, teya, juza, atoja, yonan, pipyeku, mye, onshu, ya, dilo, shubi, so yen, aku, dagarga mamya, Samatha vipassana teya chinya athokte yogi pokore aku teya laya labi naja de pokore aku gorama mya swabya tadana roji mide chinka yonna pipye zabawa tisa mienpi loba tindrota timmoha timmana tingkwaja pi tisa liwa tiya romya ji ya nain deko pshinayin ya vasi gona adri.